မိထီလာတိုးဂိတ်ကကိုဇော်ယူထွန်းဒီပြည်သူစစ်ခေါင်းဆောင်ကိစ္စနဲ့ပတ်သက်ပြီးတော့အခုနိုင်ငံတော်ကနေပြီးတော့905နဲ့ဆွဲထားတယ်ဒီကိစ္စမဆွဲခင်ဒီသူတိုးဂိတ်မှာတာဝန်ကျနေတဲ့အချိန်မှာဘုံမှုတယောက်နဲ့ပြဿနာတက်တယ်ဒီအခုဇော်ယူထွန်းဆိုတဲ့ပြည်သူစစ်အဖွဲ့ပဲဖြစ်ဖြစ်ဘယ်လုံခြုံရေးတာဝန်ကြရဲပဲဖြစ်ဖြစ်တမတော်သားတွေပဲဖြစ်ဖြစ်ဟဲ့လားသူတို့တာဝန်ကိုသူတို့ကြေးပွန်စွာထမ်းဆောင်နေတာသူတို့တာဝန်ကိုသူတို့ကြေးပွန်စွာထမ်းဆောင်နေတာအထက်အမိန့်ကသူတို့ကိုပေးထားတယ်ဒီပေါ်မှာကားတွေမှာမှန်ဒီအခုသူတို့ဂိတ်ကိုဖြတ်မယ်ဆိုရင်ဒီတိုးဂိတ်တွေကိုဖြတ်မယ်ဆိုရင်မှန်ချပြီးမောင်းလာတဲ့မြည်သည့်ကားကိုမစိုးစစ်ပိုင်ဝင်သူတို့မှာအပြည့်ရှိပြီးသားဒါမှမဟုတ်ရင်နိုင်ငံတော်လူကြီးတွေကားလာရင်ထဲနဲ့သွားကြိုတင်အကြောင်းချထားဂိတ်ကိုနော်ကြိုတင်ဂိတ်ကိုအကြောင်းကြားတာဒါမှမဟုတ်ရင်ထဲနေနဲ့သွားရင်ထဲနေနဲ့သွားရင်နိုင်ငံတော်အဆင့်ဆိုရင်ဘယ်သူမှမတားဘူးအကုန်လုံးလမ်းကြောင်းတွေဖွင့်မထားဘူးသားဒါမှမဟုတ်ဘဲနဲ့တာမန်အိမ်စီးကားတွေနဲ့ပုံစံမျိုးသွားတာကအထဲမှာမြည်သူမြည်ပါပါမှမသိဘူးယာတုဘသူပါလဲမသိဘူးသူတို့ရဲ့တာဝန်အရာလုံခြုံရေးတာဝန်အရာပြည်သူစစ်ပဲဖြစ်ဖြစ်တမတော်သားပဲဖြစ်ဖြစ်ရဲပဲဖြစ်ဖြစ်တာဝန်ထမ်းဆောင်နေတဲ့တရားဝင်တာဝန်ထမ်းဆောင်နေတဲ့သူတွေသူတို့တာဝန်ကိုသူတို့ရဲ့အထက်အမိန့်တိုင်းတာဝန်ကြေပွန်စွာထမ်းဆောင်နေတာနော်အဲ့ဒါကိုဘုံမှုဆိုသူကအဲ့ဒီကိတ်ကနေဖြတ်တဲ့အခါမှာတားလို့ဆိုပြီးတော့ဒီဗီဒီယိုဖိုင်တွေတက်လာတယ်ဟုတ်လားသူယာရုဘုံမှုဘသူဘာညာပါဆိုပြီးတော့ဒီလက်နက်ကိုပြပြီးတော့ဒီအခုတားခဲ့တဲ့ပြည်သူစစ်ခေါင်းဆောင်နော်ကိုဇော်ယူထုံးကိုချင်းချောက်ပြောဆိုတယ်ဒါတွေကယာရုအာနာကိုအလွဲသုံးစားလုပ်ပြီးတော့ဒါမျိုးတွေမပြောသင့်ဘူးဒါကိုအခုဒီလိုပြောကြားမှုတွေအပေါ်ကိုသက်ဆိုင်ရာကထိထိရောက်ရောက်ရေးယူသင့်တယ်ဟုတ်လားအမှန်ဆိုရင်သူမြည်သူမြည်ဝအထက်မှာဘိုလ်မှုပဲဖြစ်ဖြစ်ဘိုလ်ချုပ်ပဲဖြစ်ဖြစ်နိုင်ငံတော်တမန်တော်ပဲဖြစ်ဖြစ်မြည်သူမြည်ဝဆိုတာမသိဘူးလေတာမန်အိမ်စည်းကားနဲ့လာတာမှန်ချခိုင်းရင်သူ့ရဲ့စစ်စေးသူ့ရဲ့ဥပဒေအတိုင်းဒီမှာသူအမိန့်ချထားတဲ့အတိုင်းဟုတ်လားအထက်ကအမိန့်ပေးထားတဲ့အတိုင်းအိမ်စည်းကားတွေပဲဖြစ်ဖြစ်မှန်ချထားတဲ့ကားကိုတားပြီးစစ်တာတားပြီးစစ်ပြီးမှန်လေးဖွင့်ပေးလိုက်ညီလေးအကိုဘသူဟုတ်လားယာရုဘသူအချိုးအကြောင်းပြောပြလိုက်ပေါ့ဒါကိုမကြေမနဲ့ပဲနဲ့မင်းဘာဖြစ်တယ်ညာဖြစ်တယ်ဆိုပြီးတော့အဲ့လိုမျိုးလောက်ကအောင်ယာရုအာနာတွေကိုအလွဲသုံးစားမလုပ်လို့မရဘူးအဲ့လိုမျိုးတွေလုပ်လို့အဲ့ဒီလိုမျိုးပဲငါပါလဲငါပါကောင်းကြီးမဖြစ်တဲ့ဆိုတဲ့လူတွေကပဲယနေ့တက်မတော်ကြီးကိုဒီယူနီဖောင်းတွေဝတ်ထားပြီးတော့အာဂရိလိုက်စားပြီးတော့ဖရဲသီးတွေဖြစ်နေကြတာအမှန်ဆိုရင်သူသာစစ်မှန်တယ်ဆိုရင်ညီလေးရေအရန်ကျေးဇူးတင်တယ်ငါတို့အကိုတို့ရဲ့တက်မတော်သားတွေကိုဝိုင်းပြီးကူညီပေးနေတဲ့ညီတို့ပြည်သူစစ်တွေကိုအရန်လေးစားတယ်ဒီလိုမျိုးဖြစ်နေရမယ်အမှန်ဆိုရင်ဒါကိုစော်ယူထွန်းမဟုတ်ဘူးတခြားသောဝန်ထမ်းတွေကတာဝန်ကျေစွာနဲ့သစ္စာရှိစွာနဲ့နိုင်ငံတာဝန်တွေကိုကျေပွန်အောင်ထမ်းဆောင်နေတာအခုချိန်မှာဒီအကျန်းဖတ်တွေနော်အသွင်မျိုးစုံယူပြီးဖြတ်သွားဖြတ်လာလုပ်နေတဲ့အချိန်မှာဒီကားပေါ်တွေမှာအကျန်းဖတ်တွေပါလာမယ်လက်နက်တွေပါလာမယ်ဘသူတွေပါလာမယ်ဆိုတာဘသူကသိမှာလဲသူ့တာဝန်ကိုသူကျေပွန်စွာထမ်းဆောင်ရမှာမှန်ဆိုရင်ဒီလိုအရာရှိတွေဘုံမှုတွေဘိုးကြီးတွေဖြတ်သွားတဲ့အချိန်မှာဒီလိုဂယုတဆိုင်နဲ့သူ့တာဝန်ကျေစွာထမ်းဆောင်နေတဲ့ဝန်ထမ်းဒီပြည်သူစစ်တွေတာဝန်ကျငါတာဝန်ကြနေတဲ့ဒီပေါ့နိုင်ငံဝန်ထမ်းတွေကိုအရာရှိတွေကအခုသူတို့ဖြတ်သွားတဲ့အချိန်မှာအခုလို့စစ်ရင်တော့မှလေစစ်ရင်ပြီးတော့ကိုတလေးတစားနဲ့ကိုချီကျူးဂုံပြူချီကျူးစကားကိုပြောရမှာတလေးတစားနဲ့ကိုကျေးဇူးတင်အောင်ပြောကြရမှာအော်ညီလေးတို့တွေအခုလို့အကိုတို့နဲ့အတူလက်တွဲပြီးတော့တာဝန်ကျေပွန်စွာညီလေးတို့ရဲ့တာဝန်ကိုကျေပွန်စွာထမ်းဆောင်နေတာကျေးဇူးရန်တင်ပါတယ်နော်ယာရုဘသူဘဝါဆိုတာကိုညီလေးတို့အဓိကဟိုမဖြစ်ဖက်နဲ့ပေါ့နော်ဒီပေါ်မှာညီလေးတို့ရဲ့တာဝန်ကိုကျေပွန်စွာနဲ့ညီလေးတို့ထမ်းဆောင်နေတဲ့အတွက်အကိုကြီးတို့အရန်ကိုကျေးဇူးတင်ပါတယ်အကိုတို့ကိုအခုကူညီပေးနေတဲ့ဟုတ်လားအကိုတို့တမတော်ကြီးနဲ့အတူပူးပေါင်းပါဝင်ပြီးတော့ဒီတာဝန်နိုင်ငံတာဝန်တွေကိုတာဝန်ကျေစွာထမ်းဆောင်နေတဲ့မိဘပြည်သူတွေကိုကာကွယ်ဆောင်ရှောက်နေတဲ့အတွက်ကျေးဇူးတင်ရှိကြောင်းလေးစားကြောင်းကိုပါသူကပြောရမှာလေဟုတ်လားတမတော်ကြီးနဲ့အတူလက်တွဲနေတာပြည်သူစစ်တွေနော်ပြည်သူစစ်မှမဟုတ်ဘူးတခြားသောအခုပေါ့တခြားသောဒီရဲတွေတမတော်သားအောက်ခြေစစ်သည်တွေဟုတ်လားနိုင်ငံတာဝန်ကိုကျေဝန်သာထမ်းဆောင်နေတဲ့ဒီဂိတ်တွေမှာဆိုတာဝန်ကျနေတဲ့လူတွေဒါဘိုးကြီးစင်တွေပေါ့နော်ဘိုးကြီးနဲ့အတူဘိုးကြီးတွေနဲ့အတူတခြားသောသူ့ရဲ့လက်အောက်ငယ်သားတွေပါတယ်သူတို့တာဝန်ကျေဝန်သာထမ်းဆောင်နေတာကိုသူတို့တာဝန်ကိုသူတို့ကျေဝန်သာထမ်းဆောင်နေတာကိုဂုဏ်ယူရမှာကျေးဇူးတင်စကားပြောရမှာဟုတ်လားဒီလိုအဖြစ်စဉ်မျိုးတစ်ခါဖြစ်ခဲ့ဘူးပြီနော်ဟိုမနှစ်ကဘကိုးဆရာတော်ကြီးနော်သူသွားနေတဲ့လမ်းမှာသူတစ်ဖက်မှာဘသူတွေနဲ့တွားတွေ့လဲဆိုတာသူတို့ကာယကရှင်တွေအသိဆုံးဆရာတော်ကြီးပါဝင်ကာယကရှင်တွေအသိဆုံးအဲ့ဒီမှာဒီ PDF တွေနဲ့ဆက်ဖြစ်နေတဲ့နေရာကိုဖြတ်တာကိုတာဝန်ရှိဂိတ်ကနေပြီးတော့လှမ်းတားတယ်တားတာကိုမရက်ပေးဘဲနဲ့မှန်နေပိတ်ထားတဲ့အတွက်လှမ်းတားတယ်ရက်ပေးဖို့စစ်ဖို့အတွက်ကိုမရက်ပေးဘဲနဲ့မောင်းပြေးတဲ့အခါမှာအဲ့ဒီချိန်မှာအကျန်းဖတ်တွေနဲ့တစ်ဖက်မှာဖြစ်နေတာကိုသူ့တာဝန်ကျစစ်တီတွေကနေပြီးတော့သူ့တာဝန်အရာသူလှမ်းပြီးတော့ထပ်ပြေးတဲ့အတွက်လှမ်းဖြစ်တာနော်အဲ့ဒီမှာဘကိုးဆရာတော်ကြီးအပါဝင်သိဆုံးခဲ့ရတယ်သူတို့ကရိုးသားတယ်ဆိုရင်
ဒီဆရာတော်ကြီးတွေကဒါဒီဖြစ်စဉ်နဲ့အတူတူပဲရိုးသားတယ်ဆိုရင်ဒီမှာဂိတ်စစ်နေတာရပ်ပေးလိုက်မှန်လဲချပေးလိုက်ဆရာတော်ကြီးတွေ့ဘယ်သူကဖမ်းမှာလဲဘယ်သူကရင်ရင်ဆိုင်ဆိုင်ပြောဆိုမှာလဲဆရာတော်ကြီးလေဟုတ်လားတယူတသိန်းနဲ့ကိုပြန်ပြီးတော့ကားကိုမောင်းခွန်းထွက်ခွင့်ကိုပေးအောင်မှာနော်ဒီဖြစ်စဉ်တွေမှာဒီဆရာတော်ကြီးကားကတခြားမှာသူတို့တွားတွေ့ခဲ့တယ်ဒီအကြမ်းဖက်တွေနဲ့တွားတွေ့ခဲ့တယ်အဲ့ဒီဟာကိုသူတို့ရဲ့ဒီဖြစ်စဉ်တွေနောက်ကျောင်းတွေကိုပေါ်မှာဆိုလို့သူတို့ထွက်ပြေးခဲ့တယ်ဒီဖြစ်စဉ်တွေနဲ့အတူတူပဲအခုကိစ္စတွေရလဲနော်ဒါမျိုးတွေဖြစ်ခဲ့ဘူးပြီဒါကိုဒီအရာရှိကနားလေရမယ်အရာရှိကနားမလဲဘဲနဲ့အောက်လက်ငယ်သားကိုငါဘုံမှုပါပဲဇော်ယူထွန်းဆိုသူပေါ့နော်ပြည်သူစစ်မှုထမ်းခေါင်းဆောင်တိုးကိတ်မှာမိထီလာတိုးကိတ်မှာတာဝန်ကျနေတဲ့ကိုဇော်ယူထွန်းကသူ့ရဲ့လူမှုကွန်ရက် Facebook စာမျက်နှာကနေပြီးတော့အခုမေလ23ရက်နေ့မှာဒီစစ်မှုထမ်းကိစ္စနဲ့ပတ်သက်ပြီးတော့ဒီနိုင်ငံတော်ကနေပြဋ္ဌာန်းထားတဲ့ပြည်သူစစ်မှုထမ်းဥပဒေနဲ့ပတ်သက်ပြီးတော့ဒီအခုဒီရက်ကျေးတွေကနေပြီးတော့အဆင့်ဒီငွေကြေးတွေကောက်ခံနေတဲ့အပေါ်မှာရေးတင်လိုက်တယ်လူမှုကွန်ရက်ပေါ်ကအဲ့ဒီဟာကို15ရက်နေ့မှာဒီနိုင်ငံတော်ကိုအကြည်ညိုပြက်စေထိခိုက်စေတယ်ဆိုတဲ့ဟိုဂုံတိတ်ခါတွေထိခိုက်စေတယ်ဆိုတဲ့ဟာနဲ့905နဲ့ဆွဲလိုက်တယ်ဒါကတကယ်ဖြစ်ရမှန်နေတကယ်ဖြစ်ရမှန်နေကျမတို့ဒီ NASA ကအစိုးရကြီးကျမတို့ဖခင်ကြီးဥဆောင်တဲ့ NASA ကအစိုးရကြီးကဥပဒေတရက်ဟိုဒီဟာကိုအတီးပြုတ်ပြဋ္ဌာန်းလိုက်တဲ့အပေါ်တွေမှာအောက်ခြေတွေမှာကအောက်ခြေရက်ကျေးအပါအဝင်အဆင့်ဒီမျိုးနယ်တွေနော်လှုပ်ရှားပြီးတော့ငွေကြေးတွေစစ်မှုထမ်းဒီစစ်မှုထမ်းဥပဒေကိုရှောင်လွှဲဖို့အတွက်ပေါင်းပြီးတော့သူတို့တွေကလှုပ်ရှားပြီးတော့ဟိုပြည်သူတွေစီကနေငွေကြေးကောက်ခံနေတယ်အဲ့ဒီလိုကောက်ခံနေတာကျမတို့စီမှာတက်သေးတယ်အများကြီးပဲကျမတို့ပို့ထားတာဒါပေမဲ့ကျမတို့မပြောခဲ့ဘူးဘာကြောင့်လဲသူတို့ဟာသူတို့လိုက်ရောညီထွေစွာနဲ့နေကြတယ်ပြည်သူတွေကလည်းဘာကြောင့်အခုလိုမျိုးပေးရတာလဲဆိုတာအဲ့ဒီပြည်သူတွေကကောအဲ့ဒီအခုသူတို့ကောက်ခံနေတဲ့မြို့ရွာဒေသရက်ကွက်တွေမှာကောက်ခံနေရအဲ့ဒီပြည်သူတွေကကောပြည်သူစစ်မှုထမ်းဆိုတဲ့ဥပဒေကိုထမ်းဆောင်ရမှာဆိုလို့ရှောင်ရဲတဲ့အနေနဲ့ဒါတစိုးလက်ဆောင်ပေးပြီးသူတို့ကပူးပေါင်းပြီးတော့ပါဝင်ပြီးတော့သူတို့ပြည်သူစစ်မှုထမ်းဥပဒေကိုရှောင်ရဲခြင်းလို့နော်သူတို့စီမှာရှိတဲ့မိသားစုတွေဥပမာကိုယ့်ရဲ့သားသမီးလင်ယောက်ျားသားသမီးတွေကိုဒီပြည်သူစစ်မှုထမ်းဆိုတဲ့ဥပဒေကိုရှောင်ရဲခြင်းလို့ဝင်ရမှာဆိုလို့မပိုင်ပြီးရောဆိုပြီးတော့ဒီအခုရက်ကျေးတွေကနေကောက်ခံလာတဲ့ပတ်စံတွေကိုတောင်းသမျှကိုပေးတယ်တချို့ရက်ွက်တွေအိမ်နေဆိုရင်တစ်လကို1000 2000 3000 4000 5000အဲ့လိုပေးရတာလာတိုင်းနော်လာတိုင်းတချို့တွေဆိုတော့ပိုတောင်စိုးသေးတယ်အမျိုးသမီးတွေအိမ်ပြည်သူစစ်မှုထမ်းဥပဒေနဲ့မကိုက်ညီတဲ့ဟိုဥပဒေထဲမှာပါတဲ့စစ်မှုထမ်းရမယ့်လူတွေနော်သားတွေသမီးတွေအရွယ်ရောက်တဲ့ဒီအမျိုးသားမျိုးသမီးမပါဘူးအသက်အရွယ်ကြီးမြင့်တဲ့မိန်းကလေးတွေ2ယောက်3ယောက်ပဲနေတယ်အမျိုးသမီးတွေဆိုအသက်50ကျော်60ကျော်80ကျော်နေတဲ့အိမ်တွေတောင်မှစစ်မှုထမ်းဥပဒေဒီဟာတွေကိုဒီရက်ွက်ကနေပြီးတော့ကောက်တဲ့ထက်မှာတစ်ခါ4000 5000ထည့်ရတယ်မထက်မဖြည့်တဲ့နော်အိမ်တိုင်းထည့်ရမယ်တဲ့သူဒီအသက်ကြီးတဲ့လူတွေနော်တချို့မျိုးသမီးတွေဆိုသူတို့အိမ်မှာမိသားစုဝင်မရှိဘူး2ယောက်တည်းနေတာအဲ့ဒီဟာကိုမှထည့်ရတယ်အသက်60ကျော်80ကျော်လေးနော်အများရက်ရွာအတွက်အိမ်တိုင်းပေးရမယ်ဆိုပြီးတော့ကောက်ခံကြတယ်အဲ့ဒါဘာဖြစ်လို့လဲသူတို့တွေလည်းအခုဒီရက်ရွာဒေသလူတွေကလည်းဘာလို့ပေးလဲငြိမ်ခံနေကြလဲအကြောင်းတရားတွေရှိတယ်ဒီပြည်သူစစ်မှုထမ်းဥပဒေကိုရှောင်လွှဲခြင်းလို့နော်အဲ့တော့ဟိုမချစ်တော့လဲအောက်ငံနန်းဆိုတဲ့ပုံစံမျိုးနဲ့ပေးနေကြရတာအဲ့အတွက်ကျမတို့ကတချို့ဟာတွေကိုမပြောချင်မဲနဲ့ကျမတို့ဒီဟာတွေကိုထုတ်ဖော်ပြောကြားခြင်းမရှိဘဲနဲ့ငြိမ်နေခဲ့ရတာအမှန်ဆိုရင်ဥပဒေအတိုင်းလိုက်နာတယ်ဆိုရင်နိုင်ငံသားတစ်ယောက်ကနိုင်ငံသားတာဝန်ကိုကျေပွန်နေဆိုရင်ဒီလိုလောက်ရမျိုးတွေကိုလက်မခံရဘူးထိရောက်စွာအရေးယူရမယ်သက်ဆိုင်ရာကိုတိရောက်နဲ့တိုင်ကြားနိုင်တယ်